စားတော့ရာဟိုအစိုးရလည်းဒါလိုအပ်လို့ရိုက်တယ်လို့ယူဆတာပေါ့နော်ဒါနဲ့ဟိုသီအိုရီယာပြောလို့ရှိရင်တော့ဒီမျိုးစက်ကူရိုက်တဲ့ရိုက်ထုတ်ခြင်းကြီးသူကငွေကြေးကိုဖောင်းပွားစေလို့တော့ဒါအဆိုးရှိပါတယ်အဲ့တော့ငွေကြေးဖောင်းပွားရဲဆိုရင်နောက်ဆက်တွဲမှာတော့အဲဒီလိုစင်းလုံးလေးပါလေးပါနည်းပါတက်မှန်သဘောလည်းရှိတာပေါ့ inflation ဘက်ကလည်းများတာပေါ့ငွေဒါနဲ့အဲ့ငွေစက်ကူတွေရိုက်ထုတ်တဲ့ဟာဘယ်မှာသုံးလဲဆိုတာတော့ကျွန်တော်လည်းမသိဘူးငွေစက်ကူရိုက်ပြီးလို့ရှိရင်အဲ့ငွေစက်ကူကိုဥပမာပဲဒေါ်လာတွေဝယ်မှာလားအဲ့ကျွန်တော်ရွှေတွေဝယ်မှာလားသူတို့ public spending ဆိုပြီးတော့လုပ်ငန်းတွေအစိုးရလုပ်ငန်းတွေချဲ့ပြီးတော့ဟာဟိုလုပ်ငန်းတွေပေါ်တင်ပြီးတော့လူအားကားတွေဖြစ်နေဒီ circulation တွေကိုထည့်မလားဆိုတာအစိုးရရဲ့ decision ပေါ်မူတည်တာပေါ့အဲ့ဘဝမူတည်ပြီးတော့ impact ကမျိုးဖြစ်နေတော့ဒေါ်လာတွေဝယ်ပေးလိုက်ရင်တော့ဒေါ်လာဈေးကြီးကျတော့မှာရွှေဝယ်လို့ရှိရင်လည်းရွှေဈေးတွေကတက်လာမှာဒေါ်လာတွေလိုက်ဝယ်ပေးလို့ရှိရင်လည်းဒေါ်လာဈေးကပြန်ပြီးတော့ဟိုဒေါ်လာအရန်စီးကောင်းလာမယ်လိုက်ဝယ်တဲ့အတွက်ငွေကြေးလေးနည်းနည်းလေးပြန်ပြီးတော့ငွေကြေးတန်ဖိုးလေးကျလာပါအဲ့လိုရှိနေတယ်အဲ့ဘာလုပ်လဲဆိုတော့မသိဘူးဆိုရတယ်ဟိုဒီဈေးကွက်ထဲမှာငွေလက်ပတ်စီစဉ်မှုဈေးကွက်ထဲမှာတော့ခုနငွေကြေးတွေပြန်ပြီးတော့ညားလာမှာပေါ့တော့တဲ့မှာတော့ဘိုင်းပါဝါတွေကျနေတယ်အဲ့ကလေးဒူတွေအားလုံးကဒီ spending တွေညားလာလို့ရှိရင်တော့ဘိုင်းပါဝါနဲ့ပြန်တက်ထင်တာပေါ့ဒါနဲ့ဒီရိုက်တဲ့ပတ်ဆောင်မှာအစိုးရမျိုးတို့အသုံးချမလဲဆိုဘယ်လိုအသုံးချမလဲဆိုတော့မသိဘူးအဲ့တော့ကျွန်တော်လည်းမသိဘူးအစိုးရကနေကျွန်တော်ပြောဒေါ်လာတွေဝယ်မလားရွှေတွေဝယ်မလား public spending တွေထည့်မလားအဲ့ဘောမသိဘူးဒီမြိုက်ခင်တွေကရှားနေတာဟုတ်မလားစီးကွက်ထဲမှာ100ရာနှုန်း90ရာနှုန်းကစက်ပတ်300ငွေမှမတွေ့ရအောင်အဲ့တော့အကျွေးအားမဆိုင်နေမှာခက်တဲ့အတွက်တချို့ဆိုင်နေဆိုရှင်ဒါလေး90ဘူလောက်အားမရှိတဲ့တခြားလေး90ရာနေယူသွားပါအောင်100ရာမရှိတဲ့100ရာယူသွားပါအောင်ဆိုတာလည်းရှိတယ်အဲ့တော့90ရာ100ရာ10ရာ10ရာ20ရာဆိုမတွေ့တော့ဘူးငါးကြတာလည်းသိမတွေ့တော့ဘူးနော်အဲ့တော့အကျွေးရရတော့ငွေတွေကရှားနေတာပဲသူနဲ့တော့မပတ်သက်ဘူးသို့တော်လည်းသူရောက်လာလို့ရှိရင်တော့ပတ်သက်ချမ်းသာတဲ့လူတွေကငွေများသိနေတဲ့လူတွေကတော့အချက်ကြီးတွေပဲသိမှာပေါ့သိရင်အောက်ကအကျွေးပြန်ထွက်လာမှာပေါ့အဲတော့ရှားပါဦးလမ်းတော့မရှိပါဘူး